ချစ်မိတ်ဆွေတို့ရဲ့မင်္ဂလာပါ Cooking with Blessing ရာနဲ့ပြန်လည်ကြဆူလိုက်ပါတယ်။ကဲဒီလိုຫນွေဥရာတီရောက်လာပြီဆိုတော့လေရွှေပဲရွက်ခေါ်ပဲလိပ်ပြားလေးကိုကိုယ်တိုင်စိုက်ပြီးတော့မှလေတူဖူຫນွေတို့ခောက်ဆွဲတို့နဲ့လေအရသာရှိရှိသုံးဆောင်လိုက်ရအောင်နော်။ဒီလိုနုထွနေတဲ့ရွှေပဲရွက်လေးဖြစ်လာဖို့ကြာချင်းဆက်ရက်ပဲဆောင်ပါလို့ကဲတာဆိုရင်နော်အခုပဲစတင်လိုက်ရအောင်လားချစ်မိတ်ဆွေတို့ရေ Let's go right now ။ကဲစတင်ကြမယ်ဘလဆင်ရအယိုးဆုံးလေးစိုက်နည်းလေးကိုပြောပြမှာဖြစ်ပါတယ်เนาะပထမအဦးဆုံးဘလဆင်ရကဒီ frame ခွက်လေးကိုလေအသင်ဘောင်းမကနေဝယ်ခဲ့ပါတယ်လို့အဲ့မှာဒီ gut to set ကိုအိမ်မှာရှိတဲ့ gut to set ကိုပြရီထည့်ပြီးတော့မှမြေကြီးတွေကိုအဲ့မှာဝယ်လာတဲ့မြေကြီးတွေကိုပြန်ပြီးမှလောင်းထည့်လိုက်တယ်အဲ့ဒီမြက်ခင်းပင်မော့ပင်ရဲ့အပေါ်မှာပဲဒီတိုင်းအဲ့ဒီ frame ခွက်လေးကိုအုပ်ပြီးတော့မှစိုက်တဲ့နည်းလေးပါလို့เนาะမြေပါတွေတူးဆရာမလို့တော့ပေါ့ကွာဒီ site နေလေးရတော့ကဲအဲ့ဒီထဲမှာမှမြေကြီးတွေကတကယ်လို့အတုံးလေးတွေရှင်နေလို့ရှင်ခြီးပြီးလိုက်မှာเนาะပြီးရင်เนาะမြေဩဇာဒီဟင်းတီဟင်းရွက်မှာတုံးတဲ့မြေဩဇာလေးကိုဘာမြေဩဇာပဲဖြစ်ဖြစ်တုံးလို့ရတယ်เนาะချစ်တို့အဲ့ဆိုရင်ဘလဇန်ကဟင်းတီဟင်းရွက်မြေဩဇာလေးကိုနည်းနည်းလေးအပေါ်မှာဖြူပေးလိုက်တယ်ပေါ့เนาะကဲမြေဩဇာထည့်ပြီးပြီဆိုတော့ site ပေါ်အစင်တင်ပါကဲမျိုးစေ့လေးကို၃မျိုးဝယ်ခဲ့ပါတယ်လို့ကိုကြိုက်တဲ့ရွှေပဲရွက်လေးပေါ့နော်အသုံးမျိုးသုံးစားဝယ်ခဲ့ပြီးတော့မှအဲ့ဒီအလုံးလေးတွေကိုပဲပလဆန်ကတင်ငီလေးတင်ငီလေးအဲ့လိုမျိုးထိုးထည့်ပါတယ်စိုက်တဲ့အခါမှာလည်းလေဒီတိုင်းမကျဲပဲနဲ့ကွာလက်နဲ့လေညီညီလေးလိုက်စိုက်ပေးဖို့လိုတယ်အဲ့ဒါမှပေါက်လာတဲ့အခါမှာတကယ့်ကိုညီရတာနော်ကဲပလဆန်ကအဲ့လိုညီညီလေးကိုစိုက်လိုက်ပြီးဆိုရင်လေအလုံးလေးတွေထည့်လိုက်ပြီးဆိုရင်တော့အပေါ်မှာပလဆန်တို့ကမြကြီးကိုပြန်ပြီးမှဒီအဲ့အလုံးလေးဖုံးအောင်ပြန်ပြီးမှပိတ်ပေးရပါမယ်เนาะဒါဆိုမြကြီးလေးနဲ့ဖုံးပေးမယ်။ကဲမြကြီးဖုံးပေးပြီဆိုရင်တော့အမရေလေးလောင်းပေးမယ်เนาะ။ကဲရေလောင်းပြီးပြီဆိုရင်အဲ့ဒီအချိန်မှာဘလဆင်ရတော်တော်ချမ်းသေးတာဒီမှာလေဒီမှာအေးတန်အဲဘလဆင်ရတို့ဂျာမနီမှာကြာတော့လေအေးတန်ကပုံများတဲ့အတွက်ကြောင့်မို့ဒီတိုင်းထားလို့ရှိရင်တော့ပေါက်တဲ့အခါမှာနည်းနည်းတော့ခက်တာပေါ့နော်အကြောင်းနဲ့ပြန်စံတာကတော်တော်လေးအေးတန်က6လောက်ပဲရှိရလေ4 5 6လောက်ပဲရှိတော့ဒါဆိုတော့ဒီလိုမျိုးပလတ်စတစ်တွေလေးတွေအုပ်ထားပေးလိုက်တော့3 4ရက်နဲ့တော့ပြန်ပေါက်လာတာပေါ့နော်ကဲဒါဆိုပလတ်စတစ်နဲ့အုပ်ထားပြီးနေ့တိုင်းရေလောင်းသေးတယ်ပေါ့နော်ပြန်စံတော့အဲ့ဒါတပတ်လောက်ရှိလာပြီဆိုတော့တော်တော်လေးကိုပေါက်လာပြီကဲဒီအိမ်လေးပါပလဆင်ဝယ်ထားရเนาะသမီးလေးကလည်းပလဆင်ကိုကူညီပေးတယ်ဒီမှာငရုတ်တီပင်တို့ပါလို့လည်းအများကြီးစိုက်ထားတယ်ပြိုးပင်လေးတွေပေါ့ကဲအဲ့ဆိုရင်တပတ်လောက်ဆိုရင်တော့ဒီလိုအချင်းလေးလေးဖြစ်လာပြီเนาะဒီမှာရှူပဲရွက်လေးတွေဒီပေါက်လာတဲ့ပုံစံလေးတွေညှိနေတာပဲလေချစ်စရာအရန်ကောင်းတာเนาะအဲ့ကြောင့်မို့ဒီလိုလေးစိုက်ပါလို့ဒီဘက်မှာတော့ပလဆင်ချင်းပေါင်လေးတွေစိုက်ထားတယ်ပင်ဒီဘက်မှာဗန်ဒီပင်လေးတွေ cherry ပင်လေးတွေကိုလည်းဒီမှာဝယ်ဆိုင်ထားလိုက်တယ်ပေါ့နော်ခြံလေးထဲမှာကဲဒါဆိုရင်တော့ကဲဆယ်ရက်ကြာတဲ့အခါမှာပဲရွက်လေးကတော့နုထိုးနေတာပဲเนาะအဲ့မှာအဲခောက်ဆွဲနဲ့ပဲစားစားပြဇင်လို့တော့သူ့ဖူးနှွေးနဲ့ဆိုအရာလိုက်မှလိုက်အခုတွေ့ဖူးသူ့ဖူးနှွေးလှူစားအောင်မှာဒါလေးကိုရပြီဆိုတော့ကိုယ်တိုင်စိုက်ပြီးမှစားရတဲ့အရာသားမျိုးကလည်းဘာနဲ့မှမတူဘူးเนาะကဲရွှေပဲเนาะတကယ်ရွှေပဲရွက်ဆိုတော့တကယ်ရွှေပါပဲလို့ဒီမှာပြီးမှဆိုရင်သူများစိုက်တာပဲကွာစားခဲ့ပူတာလေဒီနိုင်ငံကြာရောက်မှပဲကိုမစားရင်ဘာမှမစားလို့မရတော့အဲ့ခါကျတော့ကိုတိုင်လုပ်ပြီးတော့မှကိုတိုင်စားတဲ့အရာသားလေးရလဲတကယ်ကိုထူးခြားပြီးတော့မှတကယ်တန်ဖိုးရှိပါလေလို့ချစ်မိတ်ဆွေတို့တကယ်ပျော်ရှင်မှုရချင်တယ်ဆိုရင်လေအပင်နေစိုက်စေချင်တယ်ကိုရဲ့မိမိအပင်လေးတွေကလေပေါက်လာပြီဆိုတာကရောတကယ်ကိုကြည်နူးကိုအရန်ကောင်းတာဘလဆင်ရတော့အရန်ကိုဝါသနာပါတာနော်ငရုတ်တီးပင်လေးလည်းအများကြီးစိုက်ထားသေးတယ်အခုအများကြီးအများကြီးပြဖို့ရှိပါသေးတယ်လို့နော်ကဲမာကြည့်ပါဦးဒါတနိုင်စားလေးစားဖို့ဘလဆင်ရအတုတ်စားတာပဲဖြစ်ဖြစ်ဟီးရေပဲလှုပ်တော့တာပဲဖြစ်ဖြစ်ကြက်ဥလေးနဲ့ဟီးရေခောက်ကြက်ဥခောက်ပြီးမှဟီးရေလေးနဲ့ချက်စားစားဦးအရသာတော့ရှယ်ပဲလေကဲကဲအရာကတော့ဟီးရေလေးပဲလှုပ်တော့တော့မတူဖူနွေးလေးမှာပဲထဲစားစားအရသာတော့အရောင်းကိုကောင်းပါတယ်လို့ကဲခြံထဲမှာတော့သမီးလေးတွေတားလေးတွေကတော့ဒီလိုပဲဆော့ကစားနေပြီတော့မှအမေကတော့ဒီမှာလှုပ်ရှုပ်နေတာပေါ့ကဲဒီဘက်မှာလဲဆလတ်တွေမျိုးစုံပြီးဆိုရင်စိုက်ထားတယ်နော်အဲ့ဒီစိုက်နေလေးကိုပါတင်ပေးဦးမှာကဲဒါဆိုရင်တော့အားလုံးအပြုံးကိုဆက်ကြလိမ့်မယ်လို့
See you.